အခုဒီစင်လို့ကြီးချင်းနေကြတော့မိဘညီကောင်မတော်အားလုံးပဲမင်္ဂလာပါရှင်ကျမကတော့စတာဗနာလီမီတန်မန္တလေးတိုင်းဒေသကြီးမန္တလေးရုံးခွဲနှစ်တွင်တာဝန်ထမ်းဆောင်နေတဲ့ပန်းကြီးပဲဖြစ်ပါတယ်ရှင်အခုကျမရောက်ရှိနေတာကတော့စတာဗနာလီမီတန်မန္တလေးရုံးခွဲနှစ်ရဲ့အတင်းသားတအုပ်ဖြစ်တဲ့အန်တီဒေါ်နီနီခိုင်နဲ့တွေ့ဆုံမေးမြန်းထားတာလေးကိုကျမနဲ့အတူလိုက်လံကြည့်ရှုပေးကြပါအောင်ရှင်အန်တီမင်္ဂလာပါမင်္ဂလာပါညီမလေးဟုတ်ပထမဆုံးအနေနဲ့ပေါ့နော်အန်တီရဲ့အကြောင်းလေးကိုအရင်ဆုံးမိတ်ဆက်ပေးပါအောင်ရှင်အန်တီနာမည်ကတော့ဒေါ်နီနီခိုင်ပါတက်က50ရှိပြီအန်တီကမလေးတိုင်းဒေသကြီးချမ်းမြတ်သာစီမြို့နယ်အောင်မလေးမြို့တင်မှာနေပါတယ်အခုပထမဆုံးအနေနဲ့ပေါ့နော်စတာဗနာကိုစတင်ဘလို့သိရှိရလဲဆိုတာရင်းနဲ့ဘာကြောင့်လက်တွဲဖြစ်တယ်ဆိုတာလေးတစ်ချက်လောက်ရှင်းပြပေးပါအောင်ရှင်ဝန်ထမ်းညီမလေးကချင်းငွေထုတ်လို့ရတယ်ဆိုလို့လာမိတ်ဆက်လို့လက်တွဲဖြစ်သွားတာပါအခုလက်ရှိပေါ့နော်စတာဗနာနဲ့လက်တွဲလာတဲ့ချင်းငွေအကျဉ်းရအတွက်ဘယ်လောက်ရှိပါလဲရှင်ခုထိဆိုရင်၄ချိန်ရောက်ရှိသွားတယ်အခုလက်ရှိပေါ့နော်ချင်းငွေပမာဏဘယ်လောက်ရထားပါသလဲရှင်ခု၄ချိန်မြောက်မှာတော့350ရထားပါတယ်အခုပေါ့နော်ဒီတပြည့်စီလုပ်ငန်းကိုအလုပ်သမားအင်အားဘယ်လောက်နဲ့လက်ပတ်နေပါသလဲရှင်ခုလက်ရှိကတော့ညီမလေး10ရောက်လောက်နဲ့လက်ပတ်နေတာပေါ့အန်တီရဲ့လုပ်ငန်းအကြောင်းလေးကိုအသေးစိတ်တစ်ချက်လောက်ရှင်းပြပေးပါဦးရှင်အန်တီတို့ကကိုညာကတော့ညီမလေးရေမြကြီးနာတည်ရတာပေါ့မြကြီးနာဝယ်ရတာဒီရောက်တော့ခါကျတော့ကိုလုံသမားတွေနဲ့အိမ်နဲ့လို့ဒီနေ့ကိုချောင်းရ900လောက်ကျတယ်အဲ့ကျတဲ့အားကိုဈေးကျူဖောက်တဲ့ပြန်ပေးရစတာဗနာရဲ့ချင်းဝင်ရပေါ့နော်အန်တီတို့ရဲ့လုပ်ငန်းကိုဘယ်လိုမျိုးထောက်ကူပြုလဲဆိုတာလေးလည်းတစ်ချက်လောက်ရှင်းပြပေးပါဦးရှင်စလို့ခါစားတော့ညီမလေးရဲ့စတာဗနာနဲ့စလက်တွဲခါစားတော့ဝန်ထမ်းအင်အားလည်း900လောက်ပဲရှိတာအခုကတော့ဝန်ထမ်းအင်အားလည်း10ရောက်လောက်ဖြစ်သွားတယ်အမားတို့လည်းစလုပ်ခါစားတော့ကားတစ်စီးရှိတာအခုကားလည်း3စီးဝယ်နိုင်သွားပြီလုံသမား10ရောက်ကိုလည်းလုပ်ငန်းတွေပေးထားနိုင်ပြီပေါ့စတာဗနာနဲ့လည်းတွဲရတာအမားတို့အတွက်ဆင်းပြေပါတယ်ညီမလေးစတာဗနာစနစ်ပြည့်အထိမ်းအမှတ်တွေပေါ့နော်အမှတ်တရစကားလေးလည်းပြောပြပါအောင်ရှင်စတာဗနာစနစ်ပြည့်မှာဒီနောက်နှစ်ပေါင်းများစွာလုပ်ငန်းတွေအများကြီးအောင်မြင်ပြီးတော့အမားတို့လည်းချင်းတွေအများကြီးထုတ်ပေးနိုင်ပါစေအန်တီတို့လည်းယခုလုပ်နေတဲ့အလုပ်ကပေါ့နော်တိုးတက်အောင်မြင်ပါစေလို့သမီးရလေးဆုတောင်းပေးပါတယ်ရှင်ကျေးဇူးတင်ပါတယ်ညီမလေးသမီးလည်းအခုလိုအန်တီစိတ်ရှင်လက်ရှင်နဲ့ဖြစ်ကြပေးတဲ့အတွက်စတာဗနာမိသားစုနဲ့တကွာသမီးရလည်းအများကြီးကျေးဇူးတင်ပါတယ်ရှင်